နာရီကြော်ရတဲ့အနေနဲ့တရားတော်ကြီးပါ။ဟောပါ။ဟောပါဘီမနီ။ဘုရားရဲ့ပြည့်စုံခြင်းကြောင့်ပါလိမ့်ဒီပါပါလိမ့်ဆက်ပါပါအမားစကေတာပုံဘရိုရစ်ကင်ဒီရစ်ကေအာမွန်ဒီဆိုင်နာလေးဘာမေးရစ်တက်ကိုဆိုင်အေး
Aku
Di meja 6, divisi 4, Hendrik Surabaya, komandis sama kasar. Yan, mana kita Yan? Paling nanti ada nara, kemah. Kemudian, kikirin. Marjana. Meja 8. Di meja 6, anak Pak Kasar.